လမ်းဖက်ကားကနေကုတ်ခိုင်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့တောင်းတမတော်တို့တိုက်ပွဲဖြစ်ပွားခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တောင်းပြည်နယ်တမဟာငါစစ်တေတာကုတ်ခိုင်မြို့နယ်မှာအားအလုံးရင်းနဲ့လမ်းဖက်ကားကနေကုတ်ခိုင်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့တောင်းတမတော် TNL တို့မနေ့ကဩဂုတ်လ25ရက်နေ့ညနေ 9:00 ကနေ 6:00 အထိလုံဆွေရအနီးမှာတနအီကြာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီတပ်မှတရုတ်တပ်ဖွဲ့ဝင်တွေနဲ့စစ်လက်နက်ပစ္စည်းတွေအပြည့်တည်ဆောင်လာတဲ့ကား16စီးရှင်တန်းဟာနံဖက်ကားကနေကုတ်ခိုင်ကိုထွက်ခွာလာချိန်လုံဆွေရအနီးမှာနေမြေလုံခြုံရေးဆောင်ရွက်နေတဲ့တောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL နဲ့ထိုက်တိုက်တွေ့ပြီးတော့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒီတိုက်ပွဲမှာတော့အောင်တပ်မတော် TNL ဘက်ကထိခိုက်ကြဆုံးမှုတစုံတရာမရှိပဲစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုရှိပေမဲ့အသေးစိတ်ကတော့မသိရှိရသေးပါဘူး။အောင်တပ်မတော် TNL နဲ့စစ်ကောင်စီအကြားဇွန်လ23ရက်နေ့ကနေဩဂုတ်လ26ရက်နေ့အထိစုစုပေါင်းတိုက်ပွဲ18ကြိမ်ဖြစ်ပွားခဲ့ပါတယ်။ကျွန်မကတော့လွိတီတောင်ဖြိုးပါ။ဒီတရင်ကတော့ PSRF TNLA ဘိုယုံချုပ်တနေရာကနေတင်ဆက်ခဲ့တာဖြစ်ပါတယ်။